Jesus ro shin eka maha pandita mogou sia ro phaya ho cha ro mu do tissa 4 ba tia ro ne vipassana longan sin pyan pwa yi atwe 2002 khu ne ma sa ywe america naingan california pi ne fremont myo shi therawara kappiya karaka phwe di itia mya ko atan pu mu kaung mon pyin sin pi mp3 tho pyaung ywe dhamma dana pyu ba di Jesus Roshim, Ega Mahapanita, Mogo Siaro Piaji, Amara Puramyu, Mingla Yetad Mayungji Bodwin, Koneye Shila, Chauset Akunenai, Hoja Sumaro Muato, Amam Majong, Jan Amari Zedai Pilabu, Tearo. ไอ้นี่เลยอยู่ที่อ่ะอยู่ปัจจุบันไอ้นี่เลยอยู่ที่อ่ะนี่เรามาเรียนเอาก้องเนี่ยสุดแล้วจ้ะก็วินัยขันธ์เรียนก้องงามเลยสุดแล้ววินัยเรียกวินัยขันธ์โดยเราต้องมีความเชื่อใจมาเว้ยสุดแล้วเป็นยังไงเราเดี๋ยวที่คนนี้เป็นนามูบิเล่ปีติกาลาชาติก็ เดินมาได้แค่ไหนเนี่ยเล่นนี่จ้าเอริเซนาเรียเป็นคาเรคันดาเดี๋ยวมาพิจารณาเนี่ยจ้าสุดาสิ่งสุดาวิญญาณขันดาแต่ยังเดียร์งานนี้จ้าเราบริเวณนู้นไม่รู้จริงจริงปรมาจารย์เนี่ยงานนี้เจ้าเราจริงจริงขันดาหน้าบ้าว่าจ้าเดี๋ยวงานนี้เราบริเวณอะไร ขันธ์ห้าบาลุมาเจริญนะเนี่ยเราดีกันงานห้าบาลุกุลการงานเรื่องนู้นการมาดีกันเจ้าปุญญาเรื่องสองเรื่องการมาดีกันชื่อเจ้าเจ้าขันธ์ห้าบาลุดีกันเลยแล้วจะเอี้ยงตัวอะไรขาดจารุจริงจริงโกโกโกมีมาบุตรมาอยากจะเอาใจโกโกอะไรอยากจะเอาบุตรมา ยิ่งมาดีกันยิ่งเอาอะไรขาดจารุจริงจริงขันธ์ห้าบาลุเปล่าพี่ก็เลยอยากจะมีมาสามีผู้โตมาหมาเลยก็มาลาวเอริมาหมาเด็กกูลาลาจีสมัครเป็นผู้หญิงเรามาเลยมาแต่อยากจะเวรามีมาเลยจะเวรตาเวรจะเวรมีเลสุดที่จะรับมาลาวิสมัครเป็นวันใดงานอีกสมัครเดี๋ยวใดงานอีกมองฟ้าเวลุ อดีตมาแล้วไล่ที่นั่นเนี่ยสุดาอากูอยากจะคุยเวสุดที่กันละอากูมาแล้วอารมณ์มาแล้วไล่ได้สุดาตัวบ่ปะอ๋อเรื่องจริงก็เลยเสร็จสิ้นลงมาลงเดียวปุ๊บก็จะมาเป็นดีมาตรงเดียวฮะแต่เจ้าชี้เฟลส์ตรงเดียวเสร็จชัดลงว่ามาลงกูจะปุ๊บกูมีอะไรดีมาตรงเดียวเป็นมาไม่เป็นว่า มาเปล่าว่าจะวันนี้มาดีนะเราเรียนงานกันยังไงวะโอ้ได้เป็นเรื่องธรรมดาเลยมาปรุงงานนี่เส้นนี่บาลีมันรู้งานอะไรเรื่องอุบินาเป็นเสบียดินเนี่ยอะไรปรุงนี่เส้นนี่บาลีมันรู้สุดาปีจ้าจะมาเฟียลาปีที่กาลนี่เส้นนี่เส้นนี้กว่าจุ่มอะไรสุดาปีจ้าจะดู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 
ဒါပြန်ငရမ်းမလို့အမှန်မှားဒီမှာယူမှန်းလေးဆက်နေတာသိပြီသိတဲ့ပုဂ္ဂိုလ်ကြီးအမှန်မှားကိုလည်းပေးရတယ်နော်အသိမှားလည်းယူမှားလည်းပဲလိုက်တော့သိစက်တဲ့တရားတွေမရှိတော့ဘူးဆိုတော့ပရိစ္ဆေသမုပ္ပါပြတ်တယ်နိစ္စတဲ့တရားမရှိတော့အဲပရိစ္ဆေသမုပ္ပါပြတ်သွားတော့ပရိစ္ဆေသမုပ္ပါဆိုတာဒဂရမကြီးခဏခဏလည်းပြောလို့သရိယာကြပါလိမ့်မယ်ဒုက္ခကန္တသသမှုရောဟောတိပရိစ္ဆေသမုပ္ပါပေါ်နေသည်ဒုက္ခစုပေါ်တာမှန်ပါဗျာပရိစ္ဆေသမုပ္ပါပေါ်နေရကမှန်ပါဗျာအဲ့ဒါကြီးအမှန်မှားကလည်းပရိစ္ဆေသမုပ္ပါပေါ်စီတာမှန်ပါဗျာအတိမှားကမှန်ပါဗျာအယူမှားကမှန်ပါဗျာဟော
đi bỏ ra rồi nó sẽ khác chứ không? Ở đây là dục cả thế giới đi qua nhau đâu để làm gì? Mama đi mà đi mà về dục cả thế giới đi qua nhau đâu để làm gì? Ba ba đi mama đi mà đi mà chứ cái gì cả mà đi đi mi ra chứ cái đó đâu về đi mi nhà rồi le không đi xem địa bảo mẹ đi cái này ngáo quá giờ chơi khán giả chứ mình là khán giả chứ để tao đi khán giả chứ chứ cái đó mà đi mà má là gì chứ má chứ giờ sao đi chứ mà về giờ chơi vậy rồi má là gì chứ đó thế nhất khán giả làm bao là ô mà má là mà má là đâu cái đó mà rồi thì cái gì đó sẽ lên trên tiếng nhạc đi bỏ ra luôn mình lấy bàn tiếng nhạc đi bỏ ra luôn mình lấy bàn nhé giờ giờ là mang má về cho má xem giờ giờ sẽ lên trên xem tiếng nhạc mà về rồi à quỷ nhạc mà về rồi chúng ta đi đi lại chúng ta đi mà lại tiếng nhạc mà về à quỷ nhạc mà về rồi chúng ta tiếng nhạc mà về rồi chúng ta à quỷ nhạc mà về rồi đi lại mà nào ဒင်းညာကြောင့်သနာရည်ဖြစ်ဒင်းညာကြောင့်ဒကာရမရည်ကဒင်းညာမမလေးဟာသံဃာရည်ကိုအောင်းနေပြီးဒီကရာနေကြညာတော့လေတဲ့ခန္ဓာရှင်မှာပထမဒင်းညက်ခန္ဓာဖြစ်နောက်ကြတဲ့ခါကြလို့ရှင်နေသနာဆိုတဲ့သင်္ခါရခန္ဓာရည်ဖြစ်လေဘူးလားသနာရည်ဆိုတဲ့သင်္ခါရခန္ဓာရည်မဖြစ်လားဖြစ်ပါဘူးဖြစ်တယ်ဘူးလားသနာရည်ဆိုတဲ့သင်္ခါရခန္ဓာရည်မဖြစ်လားဖြစ်ပါဘူးဖြစ်ပါဘူးဖြစ်ပါဘူးဖြစ
ဒဂရမလေးအမမကနေပြိဿသမုပ္ပါဆက်ပြီးအမမကနေပြီးပြိဿသမုပ္ပါဘယ်နဲ့လဲဆက်ပါဗျာဒါကြင်းငါဒီသနာပစ္စယဥပါဒံသွားပြီသနာရိတိကတွဲနေတယ်ဒဂရတွဲရသနာနဲ့ရိတိကတွဲတွဲနေတော့ရိတိမဲ့ကံကသနာပစ္စယဥပါဒနာပစ္စယသမ္မဘောပစ္စယနာဂဘောပစ္စယမှန်မှန်နေပြိစ္ဆာကဒီအတိမရောက်အတိမရောက်တော့သေလမလားအထုမသမ္မဘောဆိုတာအထုမမလားဘူးလားသမ္မဘောပစ္စယဘောကြပါလားကဲဒကာဓမ္မတို့အမှန်မှကြောင့်အတိမအတိမကြောင့်ဆွဲလမ်းမှဆွဲလမ်းမှကြောင့်အထုမှအထုမှကြောင့်တဲ့အရာမှလာဖြစ်အရာမှဒုက္ခဖြစ်တာလာဖြစ်ပြင်းမလားဒါဖြင့်ဩတရားဓမ္မတို့အမှန်မှလိုက်တာသံဃာမှာနှစ်ဘဝဆက်သွားဒီနေ့သုံးရက်ကဒီသက်ပါဘဝဒီဇာတိကရမရဏကရသေအမှန်မှားလိုက်တာဘယ်နှဘဝဆက်သွားလာဘူးမနာလားဩဒါဖြင့်ပြင်ပေးမယ်လို့မရှိလို့ရှင်ဒကာရမတွေဒီနေ့သုခမွန်တဲ့ကုသသမီးဆိုတာဘယ်နှခါမှတ်ကြပါလဲနာမည်များပျောက်သွားသည်ကြီးလာတဲ့ခါမှငွေမှုတွေပျောက်တဲ့ခါဖြစ်သွားတော့ကြောင့်လေအင်းမှမှမှန်မိကြရဲ့လားရင်းမြစ်ဒါဖြင့်အမှန်မှကြောင်းအတိပါဆိုတဲ့အယူသိရှိမလာဘူးသနာရိတိကတော့သနာပြေစရာကုသဝေဒိပြေစရာလည်းဥပါဒံပဲဒိဋ္ဌိပြေစရာဥပါဒံဆိုတော့ဒကာဓမ္မတွေမသိမှဆိုတော့ဒိဋ္ဌိဒိဋ္ဌုပါဒံပြန်ဒိဋ္ဌိရဲ့သမျိုးဒိဋ္ဌုပါဒံကသဘောကျဒီကဟာဒိဋ္ဌိအုပ်ချုပ်တဲ့ကံတော့ဖြစ်ကျေးဇူးလားဒါဖြင့်ဒိဋ္ဌိယုတ်ထုတ်တဲ့ကံဒီကမ္မဘဝဖြစ်เสียဓာတိရတရာဖြစ်ဘယ်ဘဝရောက်ဩဘယ်ဓာတိပါလိမ့်မလို့ဆိုတော့ဒိဋ္ဌိယုတ်ထုတ်တဲ့ကံကြောင့်ပေါ်ရမယ်ဓာတိဆိုတော့အပေဓာတိဖြစ်ပါတယ်အပေဓာတိဖြစ်ပါတယ်ဆိုတော့ရေးမိဒါမနေ့ကတရားရှင်းပြီးတော့တရားရှိစက်တာလို့အောက်မိကြတယ်။တရားမြင့်ရှင်းပြီးသွားပြီ
Gara maru, tuyên chia sẻ sinh ra mặt, mía rút,
ေဘုံဆိုင်ဘုံတွေဒီဆော့ပေါက်မရှိဘူးဆိုတာသင်ကြားပါဆော့ပေါက်ပဲနဲ့ဘယ်ဆော့ပေါက်ရှိတော်မလို့ကံစုနေကြတာဓမ္မတော့ဘယ်လိုဆိုကြပါကံစုနေကြဩဓမ္မတော့ဘယ်နဲ့ကြောင့်ဒီကံတွေစုနေပါလိမ့်မလို့ခရားဆိုတော့ဒီဆွဲလမ်းမှုကြောင့်ဒီကံတွေဘယ်နဲ့ကြောင့်စုပါလိမ့်ဘယ်နဲ့ကြောင့်ခင်ဗျားတွေကလည်းဆွဲလမ်းပါလိမ့်မလို့ပဲတော့သင်တဲ့ဒိဋ္ဌိကြောင့်ဗျာသင်တဲ့ဓမ္မစုဟုတ်လားအမှားဆွဲလမ်းတဲ့ဒိဋ္ဌိကြောင့်မဆုံးနိုင်ဘူးလားဒီဒိဋ္ဌိကခရမ်းများလာပါလိမ့်မလို့ဆိုတော့တပည့်ရဆိုတာဉာဏ်ဉာဏ်လုံးမပွင့်တော့ဒါရှင်မုန်းတို့မှတ်ထားတယ်အမှားကြောင့်ဖြစ်ရပေါ်ကလားဒီလိုပြောင်းပြန်တဲ့ပฏิလောမဆိုတဲ့တရားစစ်ပြီမှာဉာဏ်လောမဖြစ်လို့ရှိရင်ပฏิလောမကလည်းအကြောင်းပြုဆက်တယ်ရင်းမိရဒါဖြင့်ဟောတာခင်ဗျားတို့လူဘဝကြီးလည်းထားပါအလုဘဝကြီးပဲသာပါအောင်လို့ဒီဘဝဒုဘဝဇာတိဆိုတာဒုက္ခဖြစ်တယ်နော်ဇရာဆိုတာမရဏဆိုတာဟောတို့မှာဇာတိဒုက္ခဇရာဒုက္ခမရဏဒုက္ခနဲ့တို့မှာပေါ်လို့ပြီးကြတာနေကြရဘယ်နဲ့ကြောင့်ပါလိမ့်မလို့ဆိုတော့အတိတ်ဘဝကဒီကံရောမဆုံးနိုင်ဘူးဒီကံပဲရလာပါလိမ့်မလို့အတိတ်ကသာရင်ကံမောဆွဲလန်းမှုဘာကြအတိတ်ကသွားတဲ့ကံကံဆွဲလမ်းမှုဘယ်နဲ့ကြောင့်လာကြုံးပြောလို့ရှိရင်ခင်မှုအာဟုမှုကြောင့်ခင်နာရတနာအာဟုရကတည်းကရှင်းမလားဘယ်နဲ့ကြောင့်ခင်မှုအာဟုမှုတွေလာပါလိမ့်မလဲလို့မေးထုတ်တော့မှမှန်မှန်မှုသွားတဲ့ကံကံရဲ့တော့မှန်မှန်မှုဘောကြဒါပြန်အမှန်မှားကြောင့်အခင်အာဟုပါဆွဲလမ်းမှကံပြုမှဟုတ်အရာမအကုန်တော့ကြောက်မှိုက်ခိုင်းဒါဖြင့်ဘုန်းကြီးတရားဓမ္မတွေဩကိုမတ်တဲ့ရှိပါလားဆိုတာယနေ့ပေါ်သွားရကျေဘယ်လိုပေါ်ပါလဲရကျေတော့ဝါရံဆန်းဆင်းမြတ်ပြီးရောအောင်မင်းအမလေးကြွလိုက်တယ်ဒီမျိုးလုံးတော့ဖွင့်တာတော့မရှိဘူးခြေကမျိုးလုံးတော့ဖွင့်လိုက်တာကဒီမမအရှင်အာဟုမဆွဲလမ်းမအတုမအမဘောင်ဘလောက်များအမှန်တမ်းများတယ်ဆိုတော့ပေါ်လာကြဒါကြောင့်ဒကာဓမ္မတို့သင်ညာကနေယနေ့ပြိဿမှုပါဆက်ပြန်သင်ညာကဆက်ပြန်ဒကာသေးဒီပြာမနာရသေးဘူးမှတ်ပါတဲ့အားလုံးဒကာဓမ္မတို့ဩငါတို့ဥပါယေကသင်ထားတဲ့အမှတ်ဒီကားလို့ဆိုလို့ရှိရင်ခေါ်ယုံပြည့်ညံ့တို့ကလည်းမမှတ်ဘူးတကယ်သားပဲတကယ်သမီးယာပဲလို့သူ့မှတ်ထားတဲ့အမှတ်ကြီးကမင်းဥပါယေသုံးပါတဲ့အမှတ်ချက်ကိုမှုသိဒ္ဓကလာကြည့်တင်နေတယ်ဆိုတာတော့သိကြပါလားအမှတ်ကိုလည်းဒကာဓမ္မတွေကမမျိုးတော့ဘူးမှတ်ခေါ်ယုံညာမှတ်ရတယ်အမှတ်ဟုတ်လားဒီလိုဆိုရင်သိစမ်းကြည့်အခုတော့ဆွဲဆွဲမြင်းမြဲတကယ်သားပဲတကယ်သမီးပဲတကယ်ကျမမပဲလို့အားပို့လိုက်တယ်။တကယ်ကိုမှတ်ကြရတော့ဒကာဓမ္မတို့ဒါမှတ်မှားလို့မဆိုနိုင်ဘူး။အမမနာကနေပြီးအခင်မအားကိုမှားမလို့ဆွဲလမ်းမှား။ဘာကြ။ဒါဖြင့်ကံမောကဖြစ်တဲ့အာထုပ်မှုမမှားဘူး။မလိုက်ကြဘူး။ဒီလိုဒကာဓမ္မတွေပြောသားရင်ကျမကိစ္စနဲ့အားရတယ်မရှိဘူး။ဘာလဲကျမကိစ္စနဲ့အားရတယ်။ကံမဘဝလုံး။ဘာလုံး။ဒကာကျော်တွေကလည်းလုံးဝမရဘဲဆိုတော့ရှိသေးကွာ။ဒကာကျော်တွေကသူတော်ကောင်းကံနဲ့ဆိုတော့ဒီလိုသူပြောရတယ်ဘာလဲကျမဘဝဆိုတော့ရှိသေးတယ်ဆိုတော့အဲ့ဒါကသီလဟောတာ။ဝတ်နဲ့ပြည့်စုံသီလဟောတာ။ဘုရားကအဲ့ဒီသီလကိုဟောတာမဟုတ်ဘူးလေဝိပဿနာဉာဏ်ကိုဟောတယ်။ဘုရားသီလအကျိုးတော့ပြီးတာ။ဝတ်ပြင်သီလပြတ်တာ။ဝတ်နဲ့ပြည့်စုံသီလပြည့်စုံ။ဘုရားဒီသီလလောက်နဲ့လည်းနိဗ္ဗာန်ရောက်မှာလားလို့နေတဲ့အခါကျတော့ဗာဒံကမောဘုရားပြည့်နေလည်းမရောက်ဘူး။တပည့်ကြ။အဲ့ဒါကဓမ္မတွေကသူတို့ပြင်တရားဓမ္မတွေလူရဲ့ချက်တွေပြောနေတယ်ဆိုကြားပါရဲ့။အမမာရမမောင်ကျန်းရှိနေတော့သူ့ကိုပြုနေရတယ်နဲ့ချိန်မသွားနဲ့ဓမ္မရေလည်းတော့ဒီပဲဖြစ်တော့ပြင်ဒီဝတ်ကကျဲကြီးတကူကြီ
ဒီနေ့ရပြီနေတာပဲအဲ့ဒါဇမ္မဘုရားလုံးနေတာမှတ်ပါဘယ်လိုဆိုကြလဲဒီကာမဘုရားဒီကာမဘုရားဒီကာယကံဒီကံဘယ်နဲ့ကြောင့်လုတ်ဖြစ်ပါလိမ့်လို့မေးတော့ဆွဲလမ်းမှုရှိဘောကြဘယ်နဲ့ကြောင့်ဒီဆွဲလမ်းမှုကြီးကြီးပါလိမ့်လို့မေးတဲ့အခါကျတော့ခြင်းမှုအာဟုမှုကြောင့်ဘယ်နဲ့ကြောင့်ခြင်းမှုအာဟုမှုကြီးကိုခင်ဗျားတို့ ပန္နနိုင်သဘောရဲတော်နေပါလိမ့်လည်းမေးတော့အမှန်မှန်မှုကြောင့်ဘောကြဒါကြောင့်ဂရိတ္တသမုပ္ပါလုံးပြန်နဲ့မှန်တာပါဗျာဒီအမှုရောမအစဉ်ဆုံးရောအဲ့ဒါကဘုရားမပွင့်လေရှိတာဘုရားပွင့်ပါဗျာသို့တော်ခင်ဗျားတို့ကံကမှာဘုရားပွင့်လေမဲ့ညာပုံညာလို့မလုပ်ရှိတာ ဉာဏ်ကိုဉာဏ်လို့လုတ်ပြန်တော့လေပြည့်သွားတာပဲဆိုတော့ပေါ်လာကြပါဘုရားဒါပြန်ဒကာရမတို့ဒီနေရာမှာဝိပဿနာမဲ့ဆိုတဲ့ပွားများမှုမဲ့မှာဒကာသက်မသွန်းတော့ဘူးဆိုရင်ဒီကံညံ့ပါဘုရားဒီကံရောက်လို့ရှိရင်ငါသိဆုံးမသွန်းနေအမြတ်မရဘူးကမှန်ပါဘုရားလက်နေမှာပြန်ပါအပေသွားဘုရားတို့လူတွေကသွန်နေကုန်နေကိုမြဲတာကသာပါ သူတို့သံဃာရဲ့ရှိတယ်ဗျအဲ့ဒါသံဃာရင်းနေမလားအဲ့တော့ပြည့်ပြည့်ကလာနေတော့ဒကာကျွဲဒကာကျွတ်တို့ဩတို့ဖြစ်ဖြစ်ဆိုကြီးနော်သေချာကျွေးမှဖြစ်ဆိုကြီးပါလားအင်းကြီးချင်းချင်းပြောတာတော့ကောင်းပြီဝိင္ခရကြည့်တယ်ဇမုံမှာကြည့်လိုက်ကျွန်တော်လည်းမသွားဝချီလိုက် ရောက်ကြပါကံနေပြီရောက်ကြရင်ရှင်ကုန်ပြန်တော့လည်းသူကလည်းတာမယဝတ်ဆိုတော့ကြည့်ကြတယ်ဒါကြောင့်မသိနေနေနဲ့စောကြသိသူ့ကောင်းသူ့ကောင်းမပြင်းနဲ့တန်းသူ့ကောင်းလာတာပဲသွားလို့သားဆိုတာသိကြပါလားသိကြပါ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 သိကြ
ဒီတိုင်းဆက်လို့ရှိရင်ဒီချင်းမွန်းနဲ့ချင်းမွန်းပါနတ်ကမချင်းမွန်းပါဦးစိတ်ချတယ်ဒီနေ့ဗလားမချင်းမွန်းပါဘူးတရားဓမ္မတွေကခင်ဗျားတို့ကဘယ်ကံနဲ့အောက်ဥဒ္ဒကံနေပြီးဒီကာလဒီရက်ဥစ္စာကြီးပဲအမှတ်မှားတာဇာတ်ဆိုအကောင့်တစ်ခုပါရလားအကောင့်တစ်ခုမှမပါတာကိုတရားဓမ္မတွေကလည်းရှင်းရှင်းမသိတဲ့လူကချင်းမွန်းမလိမ္မာတဲ့လူကဝမ်းမြောက် ဒီလိုပြင်းနေတဲ့သတ်ထုတ်မသိတဲ့လူကမလိမ္မာတဲ့လူကဒီကကျေတော့ယုံမလားဥမာသံဃာကြီးကအမှန်မှားကြောင်အာဟုမှာအာဟုမှာကြောင်ဆွဲလမ်းမှာဆွဲလမ်းမှာကြောင်အာဟုမှာကြောင်အပေခန္ဓာရမြတ်ဘူးလေရဟာရီသေးချာသိကြရမှာ โอ้ดูดิดิโลเตียรุเตียเนี่ยดีมากสุรุเนี่ยแหละมนายอ่ะไม่ตื่อยาเลยရှင်เนี่ยโกไม่ရှင်โกရှင်နေတာกูอเมียก็ดูดิตะแกตูတော်บ้างก็ไม่ใช่จ้ะมันเลยไม่ตื่อได้กูล่ะกูတော်บ้างก็ไม่ใช่แกเตียกูเตียมันเลยสุรุยะก็เอ๊ะถ้าจ้ะธรรมะฤทธิ์กูจริงๆๆนี่สิทุ่งเสียคุณนี่เปลี่ยนไปบาดแล้วเอาไม่ ဘာဝင်ချင်းရင်ကြည့်နော်သိမေယုံကြည့်တယ်ဆိုတာကခင်ဗျားတို့ပြောတာပါကိုဒီတိုင်းနဲ့ရိုးရနဲ့သိသွားတဲ့ပုဂ္ဂိုလ်တွေတက်မှာမမှီလိုက်ပါဘူးမှီရတာတကယ်ကြည့်မှီတော့ဒါတွေပြင်သွားရတယ်ဩမပြင်သွားလို့ရှင်းရှင်းအမှန်ပါဟုတ်လား အာဂမဆွဲလမ်းမှာအာထုတ်မှာဟုတ်လားရောက်ရမှာဟုတ်လားရောက်ရမှာဟုတ်လားရောက်ရမှာပဲလေးပါရောက်ရောက်ပါရောက်ပါတကယ်လို့နားရသူကြီးရောက်ပါအောင်တော့သာလံကမောင်းကြီးတို့ဆိုတော့ဒုက္ခသစ္စာပြန်ရနိဗ္ဗာန်ရနိဗ္ဗာန်သေးတော့ဩတကယ်ကြွယ်ကျဉ်းစာဘုန်းကြီးတို့ဒီအမတမ်းမှဈေးငါကြီးနဲ့ပြောလို့ ဓမ္မကလည်းသူးသူးခြားခြားမှတ်သားပေးကြတာ။အော်မျိုးလုံးတစ်ပေါက်ဖွင့်ရတယ်ဆိုတာမပြင်းမစင်းရင်သွားတော့မပြင်းမစင်းရင်သွားပါဘူး။ဘာကြ
Yêu chưa được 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 chư
ยามมาจามมาอะตุนี่ยามมาเองถ้าอย่างนี้ก็ได้ตอนยุ่งที่จามมาสิจงกันเองนั่นก็อาจจะนั่นเองที่จงยามนี้ที่ง่ายมันไม่ไม่ยากชอบมาอุ้ยเฮ้ยจ่าดีสิท่าเรามาโอ้ดูจามมาอีเล็กที่เสียเลยว่าอย่างนู้นมาได้สิจ่ากูยุ่งเงินที่เสียเลยมาเป็นยังไงจามมาไม่เยอะ ยังไงเนี่ยเราชี้เส้นชี้เส้นมามาเลยเจ้ามาเลยเจ้ามามันเลยเอาไปดีกว่าเราไม่ก่อนเป้าหมายสุดาบ้ามาสังเกตสิยาเลยลูกมาแกจะอาบีรับผู้ป่วยนะมังกูเบียวเลยลูกสุ่มเลยเด็กชัดอาบีรับมังเบียวเลยก็เรื่องก็ตายเรื่องเข็มก็ตายมีเนี่ยก็ว่ากูยุ่งเหยิงอย่างเนี่ยพาดิสิตรงนี้เนี่ยเนี่ยเราชี้มาเจอจัง มันเองนั่งอยู่ยงตรงเดียวแค่จุดเดียวบางทีสิ่งเหล่านี้คุณยาตัวเราคุณยาเจ้ามันรู้จักมันเจ๊กันจริงมั้งบางอย่างนั่งเสือบางอย่างเขมรเสือเลยมามาเลยมามังกรลาลามามาเลยแต่ยังยุ่งงานนี่มันนั่งงานว่าเลยที่เดียนได้ใช้ที่อะไรยาดูอายันตาเรนเขมรลงเอ้ยเหรอก็ตาเรนเขมรเนี่ยกูยังยิ่งมีลูกยงอยู่แบบนี้นะ รู้ว่าบาปเยอะก็ไม่ใช่สิเนี่ยเดี๋ยวเรามาดีกว่าเยอะสุดระดับเอาบาปูเด็กคนนี้กูทราบเองแม่เลยขมิ้นอะไรก็คนนี้กูทราบเลยสุดระดับเดี๋ยวนี้บาดังเยอะเดี๋ยวนี้บาดังเบาแต่ว่าเนี่ยเอ้ยเดี๋ยวนี้อะไรก็เจอเดี๋ยวนี้บาดังอะไรก็เจอเดี๋ยวเรามาดีเดี๋ยวนี้เอาตัวเด็กกันดีฮะลูกตัว ถ้ามาบวชยังจะดีแต่ช่วงนี้ยังดีเอ้าเจ้ามาดีเลยว่าเบี้ยวพี่กันแล้วมาเลยมาเลยว่าเบี้ยวมาเลยอดอยู่ชุดตัวกูบวชเนี่ยนี่อะไรเป็นยังไงจ้ะเยี่ยมละตัวกูบวชเนี่ยนี่ละเจ้าดีอุปนิบันธ์อาจารย์มาอุบาวงการเนี่ย คุยเรื่องอะไรยิ่งยิ่งขัดจีบยาเลยคุยเรื่องอะไรบ้าอะไรยิ่งยิ่งขัดจีบยาเลยใครจะรับเบี้ยคุยเรื่องอะไรใครจะรับดูดีแกรู้ไหมล่ะท้องน่าเห็นเลยใครไม่เห็นเลยล้มเลยนั่นเลยจังที่คุยกับคุณเนี่ยมาเลยยิ่งยิ่งขัดจีบยาเลยใครจะรับเบี้ยคุยเรื่องอะไรใครจะรับดูดีแกรู้ไหมล่ะท้องน่าเห็นเลยใครไม่เห็นเลยล้มเลยนั่นเลยจังที่คุยกับคุณเนี่ยมาเลยยิ่งยิ่งขัดจีบยาเลยใครจะรับเบี้ยคุยเรื่องอะไรใครจะรับดูดี มันจะได้กับรู้ตรงคุยคุยกับมันเด็ดมันจะได้รู้ตรงอ๋อได้ยินยินดีกับเราผมมาจังคุยกับอะไรก็เลยทำตัวเจ้าผมมาจังเลยตัวเลยทำผมมาจัดตัวเจ้าผมมาจังเลยเราจะเต็มที่อะไรก็ต้องเชื่อมือมันที่สุดอะไรแบบนี้ ไม่ใช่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 
nga khen ma bố sơ ngô á vô ma tập bây giờ lý á vô ma chẳng sơ lăng à sơ lăng ma chẳng á rô mù thì chơ lại sơ lại dữ vã vô mạ bọng mạ mạ nè chơ lại sơ lại chả đi gó lạ gà dì dì gà răng à bí ma tập bây giờ kế dì ma chẳng dì gà răng à rô tìm nhá rô ấy yào ma tập bây giờ yào cho bánh hả เนี่ยนะครับที่อํามาตย์ก็มาเปลี่ยนในเนี่ยชื่อเรียกเนี่ยโยมมาไปแล้วก็จะกว่าท้องอยู่เนี่ยไม่ใช่รู้สึกอ่ะเพียงพอหมดเลยล่ะเยอะแต่ก็พุทธิก็ปู่ดาล่ะเค้าเรียกว่าสิบบ่ได้เตียรี่ก็ปู่ดาเนี่ยอะไรนี่ธรรมะนี้ที่ปู่เลยถ้ารู้แล้วชื่อชื่อเนี่ยแล้วปริศนามุกก็ลบไป Mình có vui rồi là thế nhau là. Đã biết, thì ra đó mà rồi, như thế,
ဒီကသာလင်ဆံမစင်ကြောင့်ညဗရမရလို့တကယ်သာလင်ဆံမစင်ကြောင့်ညဗရမရလို့ရှင်းလိုက်လို့ရှင်အမှားမှားအခင်အားကိုမှားမမမရတဲ့အခင်အားကိုမှားမလာဘူးလားလာလို့ရှင်ပြန်ဆွဲလာမှာဟုတ်ဆွဲလာမှားလာရင်အထုမှားအထုမှားတာခင်ဗျားတို့သူမိနေကြမယ်ပြုလုပ်ကြမယ်ရှင်တဲ့ဥပါဝေအရောက်မှားတယ်အမေရိကလည်းရောက်ပါ ဒါပေမဲ့ဒီအစီအစဉ်ရဲ့အဲဒါကြောင့်ဒါရမလို့ဒီရင်းရေးရှိသေးတယ်ဆိုတာဟာဘုန်းကြီးဖို့တောင်ပြောနေတယ်လို့ဒီလိုမျိုးပါနဲ့ခင်ဗျားတို့ကိုယ်တိုင်ဒီကြောင့်သိကုန်ပြီဒါနဲ့လည်းဆွေးလိုက်ကြရင်ကောင်းကဒါပေသွားလို့လည်းလို့လေကိုယ်တိုင်အထုပ်ပြီးသွားတာလို့ပေါ့သင်္ချာချင်းကဒါကိုယ်တိုင်အထု မမဆိုတော့သူများမှတ်တယ်လားမိမှတ်တယ်ကဲကိုယ်တိုင်အမှန်မှာကိုယ်တိုင်အခင်အားကမှာကိုယ်တိုင်ဆွဲလာမှာကိုယ်တိုင်အထုမှာသဘောကျဒါရီရသူ့အောင်စဉ်းစားမိစဉ်းစားမိနော်အဲ့ဒီစဉ်းစားတော့ဟောအခုဟာကပြန်ဖို့ဖြစ်ပြီးတော့ပြီကဲတင်ဖို့တရားချက်ကဲဓမ္မတို့ ကိုယ်တော်တရားတော့ကဲတင်မဲ့တရားမပြရဘူး။ဂိုင်းတရားဓမ္မတို့ကဲတင်မဲ့တရားကလည်းအရေးကြီးပါ။ကဲတင်မဲ့တရားဒီတရားဓမ္မတို့ဘုရားသခင်ကိုရောင်းရကြီးကမင်းတို့မဲ့ပြင်မှတပါကဲတင်နိုင်တဲ့တရားကပြန်မရှိဘူး။မဲ့ပြင်မှတပါ။မဲ့ပြင်ကဒီကံဖြတ်တာ။သဘောကျ။ မဲ့ကင်ကပါဒီကံရတော့ဒီအယောက်မားဇာတိဆိုတာမရဏတွေဟာလာနိုင်လေမလာနိုင်ဘူးဆိုတာသဘောပါဟောဒါဖြင့်ဒီကဓမ္မတွေအမှန်မှားကိုသင်ရရပြီရှင်ဓမ္မတို့အသိမှန်လေးရောက်တော့ဘုရားသဘောကျသောလမှန်ဘုရားအာထုံမှန်ဘု ဒါပြန်မားလေးချက်ရှိလို့ရှင်အမှန်လေးချက်ပေါ်ရမယ်။ဟောကြပါလား။ခင်ဗျားတို့မှားထားတာကနေချက်။အမှန်လေးချက်ရှိလို့ရှင်ဒါအမှန်လေးချက်ဖြစ်ဖို့ချက်တို့ကျူးကြတယ်။ခဏလေးမှားတယ်ဆိုလို့ရှင်လေးကစပြန်မှာ။သုံးကမှားတယ်ရှင်။ခင်ဗျားတို့ကဘယ်ကစမှာ။ဒါပြန်လေးကိုပြင်ရတယ်။ဒီလေးမပြင်လို့ရှင်ဖြင့်ဒကာဓမ္မတို့ ကျောက်လေသေးရောက်လေရာဌာနမားကြီးလာမယ်သဘောပါကြဟောဒါဖြင့်တော်တော်ရေးကြီးပါလားဆိုတာဥဒ္ဒပေါ်လားဒါတရားဓမ္မတို့မပေါ်ကြပါနဲ့သင်ရှိဆုံးကိုကိုယ်စိတ်နဲ့ပါမပေါ်ပါနဲ့လို့ဆိုတာဥပါဝံတ္တအမတန်ကရုဏာနော်ပေါ်လိုက်လို့ဒီမားမပြင်ဒီနေရာတွေလေ အမှန်ဖြစ်ပါတယ်။တဲ့မားကိုမပြင်လို့ရှိရင်နှစ်သုံးလေးအမှန်ဖြစ်ပါ။ဒါဖြင့်ငန်းနံပါအနာကဘဝမှာလည်းအကောင်းပြင်မလားဆိုးပြင်။ဒါကတည်းပြင်းပြင်းကြီးသေးလို့တော်သေး။တော်သေးတယ်ဆိုတာသိပြီကြ။အဲဒါဖြင့်ဒါဦးကြီးအမှန်မှားပြင်ရတယ်။ မမပြင်ရပါလို့နော်အမမပြင်ရတယ်ရှင်အဒီမားရောအမမပြင်လိုက်လို့ရှင်အဒီမားပြင်နိုင်အဒီမားပြင်နိုင်ရင်ဆွဲလာမှာရောဆွဲလာမှာပြင်အောင်လုပ်နိုင်တယ်အပြုမားကိုပြင်လိုက်ရင်လည်းအပြုမှန်ဖြစ်နိုင်တယ်ဆိုတော့ဒါဖြင့်သင်ညာမှန်စိတ်မှန်ဆွဲလာမှာသဘောကျအာထုတ်မှန်ဉာဏ်မှန်လေးချက်လာရအောင်မားလေးချက်ရှိရင် မှန်လေးချက်မလိုက်ရကိုမရပါဘူးဆိုတာဖြင့်ဒကာကျွဲအေးအေးရှိရှိမနေပါနဲ့မှန်ပါဘူးအမှန်လေးချက်ကြောင့်ခင်ဗျားတို့မိဘရွေးရတယ်မှားတယ်မှန်ပါဘူးအမှန်လေးချက်ကြောင့်ဆရာမကူညီရကိုမရမှန်ပါဘူးမှန်လေးချက်တော့မိဘရွေးရမရပါတယ်တဲ့ဒကာဓမ္မတို့အမှန်လေးချက်ကြောင့်ဘုရားပွင့်မှာဆရာကူမရဘုရားမရပါဘူးသဘောပါကြပါဘူးကောင်းပြီဒါ ပြင်ရပါသေးဆိုတော့ဒကာဓမ္မတို့လွယ်သွားပါပြီ
ဒီကံငါးပါးကိုဒါရမကြီးငါးပါးကမရှိတော့မဖြစ်နိုင်ဘူးတဲ့ကြည့်ကြလုံးနဲ့နော်ဒီရေးကပြထားတာခန္ဓာငါးပါးကြည့်ကပြထားတာဘာပါလဲအော်ခန္ဓာငါးပါးဆိုတဲ့အဓိပ္ပာယ်မှန်လားဒီမှာကလေးကနေမှန်လားမှန်လားခန္ဓာငါးပါးဒါကကျွဲရခန္ဓာငါးပါးလို့ဆိုတဲ့ဒါရင်ခင်မောဖြစ်မှာပြုတ် ဒါလေးကဘာဖြစ်လဲခန္ဓာငါးပါးဆိုတာအမှတ်မှန်တာသိစပြန်လိုက်ခန္ဓာငါးပါးဆိုတာဘာပါလဲမှန်ပါဘူးညွှဲကြပြီဒကာရမခန္ဓာငါးပါးဆိုရင်အမှတ်မှန်ဖြစ်လာနော်အမှတ်မှန်ဖြစ်လာတော့ဘုအမှတ်မှန်သိလာတဲ့ပုဂ္ဂိုလ်သူကအမှတ်ကမှန်လာပြီဆိုမှချင်းဒကာကြီး ရှင်မအာဂုံမူလာတယ်။ဒါပြင်ဒီဘက်ကလည်းအယူသောကမှန်းကဘောကြ။ဒီကနေ့ဆွဲလမ်းကြမရှိဘူးဆိုတဲ့အသေးပဲကိုမရောက်ဘူး။အင်းဒါဆိုဆွဲလမ်းမှန်းနေရလေဒီလိုဆွဲလမ်းလို့မရဘူးဆိုတဲ့အမှန်မရောက်ဘူးလား။ဘယ်လိုလဲဒါရင်ကမောကိစ္စကအာထုံနေတယ်အခုတော့ဖြင့်အဲဒီကနေ့ဖြစ်တဲ့ကိုအာထုံမှကြောတော့မယ်ဆိုတော့အာထုံမှရောက် ပါလားဒါပြင်အမှမှမှာဒကာဓမ္မတို့အသိပံအသိမှမှာဆွဲလမ်းမှာဆွဲလမ်းမှာမှာဒါပြင်ဝိပဿနာအထုတ်တာလေဒီဟာကအထုတ်မရဘူးဒီနေ့တရားတော်ဒကာဓမ္မတို့တော်တော်ကွက်လေပြီတော်တော်ကွက်လေပြီဒကာဓမ္မတို့အမှန်တရားကြပြီ၄ခုကုန်ပြင်တော့မယ်ဒကာဓမ္မတွေခုဘယ်နှခုပြင်ပြီးသွားလဲ၄ခုပြင်ပြီးသွားတော့ဒါက အလုံးသဘောပြပြီးဒီကရာအာထုမှုနဲ့နေရာဌာနမှာဥပအောင်မပြင်းရသေးဘူး။ဒီနေရာမှာဒကာဓမ္မတို့၄နံပါတ်အမှန်အရေးကြီးပါတယ်။၄နံပါတ်ကအာထုမှုပြင်ရမယ်။အဲ့တော့သူကကပြင်ပါဆိုတော့ဒကာပြစ်ဖြစ်ပါ။ဒီကအမှန်မှားတာအမှန်မှားအမှန်မှန်ပြောင်းလုံးမ။အသိမှားတာအသိမှန်ပြောင်းလုံးမ။ ဟုတ်ပါပါအာထုမှားကဟုတ်ပါပါဒါဖြင့်ဒီကစပြင်ရတယ်ဆိုတော့ပေါ်ပါလားပေါ်ပါပါတော်တော်သေးဗျာခင်ဗျားတို့တနေ့လုံးမှာမွေးကလေးကဟာဒီပါလေးပြင်နေပြီပဲရှိကုန်ခင်ဗျားမွေးလန်းနိုင်နေလဲကြလိုင်းနေဝင်ပြန်တော့ဘောနေညအေးအောင်ပြန်တော့မနဲ့နိုးပြန်တော့ ခင်ဗျားတို့ဒီအပယ်လေးပါးကပြန်ရက်ကုန်ပြီ။ဘာဝင်လဲ။ပြောကြည့်တာလားဖြစ်တင်ကများတာလား။ဖြစ်တင်ကများတာဆိုတာဒကာဓမ္မတွေသိချာမှတ်ပါ။ဒကာသိရှင်းတာ။ဒါပြန်ဒီဟာဘာပါလဲဒကာဓမ္မတွေ။ဟောဒါပြန်ခင်ဗျားတို့ကလည်းဝင်နေမှာမှတ်တက်တယ်ဘာလဲ။သင်ညာလေးကမှတ်ကလေးမှန်သွား။ အမှန်မှားလေးကဘာဖြစ်လဲအဲအမှန်မှားလေးကဒကာဓမ္မတို့မြေကြပါပြီတဲ့ခုနကအသိမကြီးကအနည်းဖြစ်အမှန်မှားကအမှန်မှန်ဖြစ်ဒါပြန်ခန္ဓာငါးပါးယုံနာတရားဆိုတဲ့ကဘယ်မှာသင်ကြမင်းကြရှိပါမလဲဆိုတာဒီကောမလာဘူးလားအင်းဒီလိုကြရလားအသိမှန်လေးဖြစ်သင်ကြမင်းကြမရှိပါဘူးသဘောကျ ကောင်းပြီဒီခင်ဗျာမင်းကြီးရှိတဲ့တရားဆွဲလမ်းနေတယ်အပူပေါ်ဒါဆွဲလမ်းမှလည်းပြင်လိုက်မြင်မလားဒါရင်ကမောကိစ္စနဲ့အချင်းကုန်းနေလို့နိဗ္ဗာန်ရောက်မှာမဟုတ်ဘူးဆိုတဲ့အပြုမှားကြီးကိုလည်းဝတ္တရားတိုင်းကပြုတော့မယ်ကိုယ်ကြီးကိုကြီးရတော့မယ်ဆိုတဲ့တရားဓမ္မတွေအပြုမှားကိုလည်းအပြုမှားပြောင်းပြင်ရတယ်ဒါဖြင့်မားလေးချက်က ဒီကဓမ္မတွေဗာရေတွေ့ရပါသရုံးနေတော့မှအမှန်လေးချက်တွေ့မာလေးချက်ပြန်လိုက်တော့ဝါဟုတ်သိပ်ဖြစ်တယ်။အမှန်ပါဗျာ။အမှန်တန်ဖို့တန်တဲ့ဓမ္မတို့အမှန်လေးချက်ကတော့အမှန်ပါဗျာ။သတ္တံတရားတော့မပြင်းဘူးလား။သိကုန်ပြီ။သတ္တံတရားတော့အမှန်လေးချက်ဆိုတဲ့ယူလေးချက်နဲ့ချိန်ကုန်လာခဲ့တာ။ဘုလိုအမှန်လေးချက်ပြီးဟူသော
တရားဓမ္မကိုဘယ်ကကာလမှလည်းမနာခဲ့ရဘယ်ကကာလမှလည်းကိုယ်ကိုယ်တိုင်နဲ့ပြင်ဖို့စိတ်ကူးမပေါ်ခဲ့အင်းဒီဘဝတော့ဒီမြပဲဆိုပြီးဒီသားတဲ့ခမွန်းသိကြဒီဘဝဒီမြဘောဘယ်တက်နိုင်ကြပါမလို့သင်မျိုးကြီးကိုအဲ့ဒါပဲအဲ့ရင်တကယ်ပြောရလို့ကအင်းသူကမနှွမ်းနှံမဆွေးတာလို့ပြောသေးရဲ့နော်ဘယ်ဟုတ်လဲမရောညသူကသက်တန်ဒီအိမ်တော်ကြရတဲ့ကဒီဖန်းပြင်းဖို့ဘူးလို့ပြောသေးရဲ့ဆိုတာများတကယ်ပြောပြောဖို့အပွင့်ကိုပါရလားညံမလားတကယ်ပြောရတကယ်ကြီး60ကျော်တော့ပြင်ပေါ်ရလို့တော်သေးဘူးဘာဓမ္မတို့ပါလို့ဒီမပြင်းမနဲ့နေသွားမယ်ဆိုလို့ရှိရင်ဒီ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 ကြီးကြီးပလာတခုကိုဒီလိုပြောပါလေဘုရားကတိုက်ပြထားတာမဟုတ်တော့အင်းဒီကဘလောက်သူဘလောက်သူဝယ်လိုက်ခဲ့အင်းကြတယ်လေတော်ရထိုးထားတော့ငကိုကလည်းကြီးတယ်နောက်တော်ရထိုးထားပြန်လို့ကြီးကပိုတယ်ပုံလို့ဖြစ်တယ်အဲခင်ဗျားတို့ငကိုကလည်းဘာမှမသိခဲ့ဘူးကြီးပလာကကြီးတယ်နောက်ကြတယ်ပုဇာတဲ့အလုပ်ကိုလည်းဆရာမောင်ကမတွေ့တော့အင်းကြတယ်လေရိုးရတဲ့နေလိုက်တဲ့ခါကျဘူးတက်တာရှိကြောင်တဲ့ချိန်ကိုမပါဘူးမလုံးချရပါသေးရဲ့အဲဒီလိုသေးသွားကြတာများတယ်ကျမ်းလားတဲ့တဲ့ကြောက်ကြကောင်းပါလားသူစစ်စင်ကဖြင့်အဘိဓမ္မာနဲ့စစ်စစ်ပရိစ္ဆာသမုပ္ပါနဲ့စစ်စစ်သစ္စာကြည့်လိုက်တဲ့အခါကျတော့မှတို့မှဖြင့်နေရင်းအညစ်ရေးတွေနဲ့ပါလားဆိုတော့ပေါ်ပါဘူး။အညစ်ရေးလေးချက်မလာဘူးလား။ဒါရင်ကိုတရားနာလိုက်တဲ့အခါကျတော့အညစ်ရေးလေးချက်ရှင်ပိဋကလားဖြူးစင်မှုလေးခုပေါ်လာ။အပ္ပမံအပိမံအာဟုမံအာထုမံဒီကရောက်တော့မယ်။ဒေါ်တော်နေရာကြပြီဒီကဓမ္မတို့ဒေါ်တော်နေရာကြပြီဒီကကျွေးအဲဒါဖြင့်ဝိပဿနာအထုတ်ကြအထုတ်ကြသုံးများတော့လေဒီအမှန်မှမှပြင်မပေးလို့ရှင်ရပါမမပြင်ပေးရင်ဒီမှလားအဲဆိုတော့မှအထုတ်မှမလာပဲဘူးလားဒါကြောင့်ဒိဋ္ဌိတွေအထုတ်တော့ဘုရားအောင်ကြောက်ရတယ်နော်ညာလည်းကဒိဋ္ဌိတွေရောက်လို့ဉာဏ်မှရှိတဲ့ဒိဋ္ဌိတွေအထုတ်နေတဲ့သူ့ဘောအိတ်နေလို့ရှင်နာလုံးလို့ဘယ်ကိလေသာမှမလာဘူးဘုရားသူ့ဝိုင်းဘယ်မွဲတွေစားကြမမီးတွေကိုနေပူတဲ့အခါဖိတ်လို့ကိလေသာမလာအောင်လို့သူ့ရဲ့ကိလေသာဆိုတာကလောဘတရုံးတွေကြီးဆက်ဟောမိတော်ကကိုယ်လုံးတော့ဒေါသဖြစ်နေတယ်ဒေါသကိလေသာကြတော့သူမှမသိဘူးသိသေးရဲ့လားဒါရင်ဒါဖြင့်ဓမ္မတို့ခမည်းတော်မှလည်းအဲ့ဒီလိုဖြစ်နေဒီလိုဖြစ်နေတယ်ဒီလိုဖြစ်နေနေနေသားနဲ့နေဖို့ပဲကိုယ်ရတဲ့လူကိုပဲနေသားမတရားကောင်းတော့ပေါ့ဘဝကူကောင်းဖို့အရေးကြီးဒါပဲကျွန်တော်တို့ကနေ့ကလည်းဘဝကူကိုလည်းတော်တော်ပြောခဲ့ဘဝကူကောင်းဆိုတဲ့ဥစ္စာကိုပယ်ကြဘဝချုပ်ငြိမ်းရင်သိနေနိဗ္ဗာန်ကိုသာရောက်ကြိုးစားပါပြန်လားဒါင်းဒါဖြင့်ဒကာဓမ္မတွေဒီဘက်ကအမှတ်မှမင်းဒီဘက်ကအပြစ်မှမင်းဒီဘက်ကအာဟုမှဒီကအထုတ်မှတပည့်ကြဲဒါဖြင့်အထုတ်မှုမှလုံးကြပါဆိုတော့ဆိုတော့ခန္ဓာ၅ပါးကို၅ပါးသလုံးမရှိ၅ပါးသလုံးမရှိနဲ့ဝိပက္ခန္ဓာဆိုတာကာယ ानु ပါဒနာသတိဝေဒနာခန္ဓာကဝေဒနာ ानु ပါဒနာသတိတပည့်ကြသင်ညာနဲ့သင်္ခါရတို့ကဓမ္မ ानु ပါဒနာသတိစိတ်ကစိတ်ကနိဗ္ဗာန်ကသတိပ္ပံခန္ဓာ၅ပါးကိုသတိပ္ပံနဲ့သွင်းလိုက်တော့၄ပါးဖြစ်တယ်။သဘောကျ။ခန္ဓာ၅ပါးသတိပ္ပံနဲ့သွင်းလိုက်တော့၄ပါးဖြစ်တယ်။သဘောကျ။သတိပ္ပံနဲ့သွင်းလိုက်တော့၄ပါးဖြစ်တယ်။ဒါကြောင့်သတိပ္ပံ၄ပါးနဲ့ခန္ဓာ၅ပါးတခြားစီမှတ်ပါတယ်။သတိပ္ပံ၄ပါးနဲ့တခြားစီမှတ်ပါတယ်။ဒီကံကတော့ပြန်လိုက်ရင်အာနာစံမဖြစ်ဘူး။ပြန်ဆုံးလိုက်ရင်ဒီသတိပြန်လေးပါးနဲ့ပြန်မှာ။ဓာတ်တစ်စိတ်7ပါးရှိညာဆိုတဲ့တကားသေးဖြန့်လိုက်လို့7ပါး။ပြန်ဆုံးလိုက်ရင်သတိပြန်လေးပါးနဲ့ပြန်မှာ။သဘောကျ?ဒါဖြင့်
ပါရမြာမြာသစ္စာရဲ့ဝင်နေမယ်သစ္စာလေးပါးလည်းဝင်ရပါမယ်ရှင်းမလားရှင်းပါဘာတွေဘယ်လိုမြာမြာသစ္စာရဲ့ဝင်ရမှာပဲဒါကြောင့်ရှင်းသာရိပုတ္တရာကဟောဒီဘရောပမသုံးဘောရှင်ဟောဒီဘရောပသုံးမှာဆိုလို့ရှင်တရားဓမ္မတွေရှင်တွေကဟောပဲကဘုဒ္ဓရှိတဲ့လမ်းသွားတယ်သူပါတော့ဗျာအင်းရှင်တရားကြီးရဲ့ရည်ရည်မနေဘူးနောက်ကနွားတွေလိုက်လာစိတ်တွေလိုက်လာ ဟဲသာကောင်းကောင်းနဲ့အကုန်လိုက်ညာကြလေသင်္ချီယာကိုအုပ်မြောင်သွားနိုင်တယ်ဘရဝါလာပါပါကြောင့်သင်္ချီယာတဲ့ထောက်ပေါ်ကြသဘောကြနောက်ဆုံးမိတ်စနေကြတယ်ဓမ္မတို့ပရိဗ္ဗံ၄ပါးလည်းသစ္စာ၄ပါးလမ်းဆုံးလို့ရှိရင်နိဗ္ဗာန်ဝင်တယ်ပရိဗ္ဗံ၄ပါးဟုတ်သစ္စာ၄ပါးတဲ့ကဝင်လိုက်တော့သဘောကြဒါရင်ဒါဖြင့်ဓမ္မတို့ ဝိပဿနာရှိလို့ရှိရင်သစ္စာရှိပါအောင်ဒါဖြင့်ဝိရယိပက္ခန္ဓာရုပ်တယ်လို့ကြည့်လိုက်ပြန်တော့လေတကယ်ညာမဲ့လုံးကြည့်တော့သိမှုပြမှုပဲကြည့်ဝေဒနာလေးလည်းကြည့်ပြန်တော့ပညာသင်္ခါရလည်းကြည့်လိုက်ပြန်တော့သိကြလို့ကြည့်လိုက်ပြန်တော့ဒါဒါဖြင့်ဖြစ်ပြကပါသစ္စာဒါဖြင့်ဆုံးလိုက်တော့ဒုက္ခသစ္စာလည်းကုန်ပြီသင်္ချီရတဲ့ကောပါ ဘောကြမေတ္တာကောအကုန်ဒုက္ခသစ္စာတွေပရိမိရံတို့က၄ပါးပြပါတယ်သစ္စာလို့ခေါ်လိုက်တော့သစ္စာဘယ်နှပါးဖြစ်တော့၄ပါးမပြည့်နေတော့ပရိမိရံ၄ပါးကိုဖွဲ့လိုက်ဒုက္ခသစ္စာတပါးတဲ့ရှင်းမလားခန္ဓာ၅ပါးကိုသစ္စာဖွဲ့လိုက်လို့ဒါကြောင့်သံခေတိနာအကျဉ်းကိုငါဟောတော့မယ်ကွာတယ်မင်းသိပြီးချင်း ပြန်စုပါတာလက်ခံတာဒီဒုက္ခသစ္စာဆိုတော့ဒီသစ္စာပဲဆိုတော့သဘောပါတယ်ဆိုတော့ဒါဖြင့်ခင်ဗျားတို့ဒုက္ခသစ္စာကလုံးနဲ့ရှိရတယ်ပေါ်ဗလားပေါ်ပါတယ်ဘယ်နှခုရှိရမှာပါလဲဒါရင်တစ်ခုတည်းရှိရမှာတစ်ခုတည်းရှိပြီးအယူလည်းပြောင်းမယ်အပယ်လေးပါးလည်းတကားပိတ်မယ်ဒုက္ခခသိင်ကင်းခြင်းနဲ့နိဗ္ဗာန်လည်းရောက်မယ်ဆိုတော့ရှိရမှာကဘယ်နှခု ညာဒီညာဒါမှများမကြောက်နိုင်တော့ဘူးသိပြီလားဓမ္မများလို့ရှင်လည်းကြောက်ကြကိုကုန်းနေပြီအဲအားလုံးဆုံးလိုက်တဲ့အခါမှာပေါ်ရပါသစ္စာဒုက္ခသစ္စာဒါဖြင့်အများတို့ဖြစ်တဲ့လာမြင်အောင်ရှင်းလို့ရှင်းဒုက္ခသစ္စာရှိတာပဲဖြစ်တဲ့မြင်အောင်ရှင်းရင် ဒုက္ခသစ္စာရှိတာပဲဆိုတော့ဒုက္ခသစ္စာရှိလိုက်လို့ရှင်းပြန်မှတ်တာကိုအသိရအောင်အဲဆွဲလာမှုပါအားထုတ်မှုပါဒါဖြင့်ဒီဘက်ကနေပြီးခါလာဒီဃာဓမ္မတို့အမှန်ကလေးချက်ကိုရောက်မှာဒါဖြင့်ဒီဃာဓမ္မတွေဟောတော်တော်ကံကောင်းပြီးကြောင်းတင်နေနေပဲဒါကြောင့်ခရရကအေးကိုတော်မောကွာဒုက္ခသစ္စာကိုလည်းရှိ ဘယ်နှခုရှိပါလဲဘုရားမိစ္ဆာရှိရှုဘုရားဒုက္ခရှိရှုဘုရားအနတ္တရှိရှုပုဂ္ဂိုလ်သတ္တဝါဇေယျကြောင့်သာဟောရတာဖြစ်ပါတယ်သင်ရဲ့ရှုစရာကတော့ဒုက္ခသစ္စာတပါးပဲရှိသဘောကျရှုစရာကတော့ဒါဖြင့်ဓမ္မတို့ဒုက္ခသစ္စာဆိုတာလည်းတခြားမှပြီးဒီကရာမနေပါနဲ့တော့နော်ယူဘက်ကံသာကြည့်တယ်နဲ့သိမှုပြမှုတွေ့ရပါ ဝေဒနာဆိုတဲ့သတိဉာဏ်ကြည့်လိုက်ကြတော့ဓမ္မဆိုတဲ့ပညာသင်္ခါရကြည့်လိုက်ကြတော့သိဆိုတာလည်းနာမယ်ပါကြည့်ရကျွတ်ကျွကြည့်တော့ပါတွေ့တယ်။ဒါရင်သိပြပါသိ။ဒါဖြင့်ဓမ္မတော့သတိဉာဏ်လေးပါပေါင်းလိုက်တော့ပါသိတာဖြစ်တယ်။ဒါဖြင့်အေကောရမောဖြစ်ပြီ။ဒါကြောင့်ပိုင်းမလား။ဒါဖြင့်ဒီသစ္စာတစ်ပါးတည်းကိုဓမ္မတို့ရှုရတယ်။ ဒီသစ္စာတော်ရှိနေလို့ရှင်အမှန်လေးချက်ဖြစ်တော့မှာအမှန်လေးချက်ဖြစ်နေတဲ့ပြင်တဲ့သဘောတော်ပါတယ်ပါလေရှင်းမလားရှင်းပါပြီအဲဒီတော့နိုင်ရှိနှစ်ပြန်မှာအမှန်လေးချက်သွားစု